ရန်ကုန်မြို့မင်္ဂလာတောင်ညွန့်မြို့နယ်မြမကုံရီလမ်းပေါ်မှာရှိတဲ့အင်ရှင်မနယ်နယူးစတိုင်ဆိုင်ကဆိုင်ရှင်နဲ့အလုပ်သမားတွေကရမူးဝီဇေလာဝဲတဲ့လူငယ်တယောက်ကိုဝိုင်းဝန်းထိုးချက်ရိုက်နှက်မှုတစ်ခုအေဘလာ16ရက်တကြံတက်နေညနေ6နာရီခွဲလောက်ကဖြစ်ပွားခဲ့ပါတယ်။ဟုတ်ပြီ၊ရမူးလေ။တကြံကပါ။ဟုတ်ကဲ့။ရမူးလေးဝန်ကတည်းကပတ်စံကတော့တန်းရလာဖြစ်သေးတခုပဲလား။နှစ်ရက်
ကျကွက်ထဲကပြည်သူတွေကမရိုင်းနှက်ဖို့ပြောပေမဲ့ဆိုင်ရှင်တဲ့အလုပ်သမားတွေက Gium Site ပဲဆက်လက်ထိုးချိန်နေတဲ့အတွက်ဝိုင်းဝန်းတာစီပြီးလူငယ်ကိုစေကမ်းပို့ပေးခဲ့ရတယ်လို့သိရပါတယ်။အဲ့လိုဝိုင်းရပြည့်ရတာကြတော့လူတွေကသူကကျင်းနေလမ်းသွားလမ်းလာလူတွေကအဲ့မှာဈေးကသွားနေကြတာဟုတ်။ဒီညမကွေရမလူတွေကမြန်မြန်သွားသူကများတယ်လေ။ညနေကကလေးမတရားလို့ရတယ်မတရားလို့ကြတယ်လူတွေကဝိုင်းခေါ်ကြတယ်။အဲ့လိုဝိုင်းခေါ်တဲ့ခါကြတော့အိမ်ရောကိုပြေးသွားကြတယ်ရပြီးတော့အချက်တည်းကလဲနေတယ်ကောင်းရဲပွဲသွားတယ်ပြောတယ်ဘာသာကလည်းတိုးရည်ရထွက်နေတယ ခင်ဖြစ်ပေါ်နေချိန်မှာရက်ွက်နေပြည်သူတွေကတရားဥပဒေအတိုင်းဆောင်ရွက်ဖို့မြို့နယ်ရဲစခန်းကိုတိုင်ကြားခဲ့ပေမဲ့ရဲတွေကအချိန်မီရောက်မလာတဲ့အတွက်တရားခဏ်တွေထွက်ပြေးမသွားဖို့အဲ့ဒီဆိုင်နှစ်ဆိုင်ကိုပြည်သူတွေကဝန်ဝန်ပိတ်ဆို့ထားခဲ့ကြပါတယ်ဆိုထားတဲ့လူအုပ်ကြီးကစားတဲ့စားကြီးထွားလာတာကြောင့်ရုံးရင်းစံခန့်မှုတွေဖြစ်ပွားစေဖို့မင်္ဂလာတောင်ညွမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်မှတာဝန်ရှိသူတွေကကူညီပေးခဲ့ကြတယ်လို့သိရှိရပါတယ်။ပြည်မှာဖော်ထုတ်ပေးဖို့အဲဒီမှာတောင်ညွရေးကိုခေါ်တယ်။ဒါပေမဲ့တောင်ညွရေးကဘယ်လိုဖြစ်လဲဆိုတော့ဒီလောက်ရေးအရေးပိုင်းနဲ့အမှုလေးဖြစ်တယ်။နောက်ပြီးလူလူကြီးတွေကလုံးဝမရှိမနဲ့ဖြစ်ရတဲ့အမှုမှန်သိရသားနဲ့လက်တိတ်မကပဲနဲ့တရားခဏ်တွေကိုသိကျကျစုဘုရားပင့်တယ်လို့ပင့်နေတဲ့လူလူကြီးကပို့ပြီးတော့ဒေါသတွေထွက်တော့ကျွန်တော်တို့တောင်ညွမင်္ဂလာတောင်ညွမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကအတူဦးလာဦးရဲ့ကျွန်တော်ရဲ့နောက်ဒီကိုလှမြတ်စွေတို့အဲ့ဒီ NLD ကနေပြီးတော့လူလူကိုတရားဥပဒေအကြောင်းအရာဆောင်ရွက်ဖို့အတွက်ဝိုင်းဝန်းထိန်းသိမ်းပေးခဲ့တယ်အဲ့ဒီနေ့ည6နာရီခွဲခန့်ကမင်္ဂလာတောင်ညွန့်ရဲစခန်းကထိုးကျရိုက်နှက်ခဲ့ကြတဲ့သူတွေကိုဖမ်းဆီးသွားခဲ့ပေမဲ့အခုချိန်ထိဘလို့ပုံမှန်တွေနဲ့မှုဖွင့်ရေးယူထားတယ်လဲဆိုတာကိုတော့ဆက်သွယ်မေးမြန်းလို့မရရှိသေးပါဘူးခင်ဗျာ